Hello ဝဲမင်္ဂလာပါဒီဗီဒီယိုလေးမှာဆိုရင်တော့အိမ်မှာလူမရှိတဲ့အချိန်တခြားသူတွေဝင်ရောက်နေတဲ့အခါလှုပ်ရှားမှုကိုအာရုံခံပြီးတော့ဖုန်းခေါ်ပေးမဲ့အိမ်လုံခြုံရေးစနစ်တစ်ခုကိုကိုယ်တိုင်ဘယ်လိုတည်ဆောက်မလဲဆိုတာ tutorial လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော် channel ဆိုရင် lesson နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရှင်းပြတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးတွေကိုကြိုက်နေတဲ့တဲ့ဆိုရင် like subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာ Burmese science